အားလုံးပဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်တော်ရီမုတ်ဆိုဝတ္ထုဇလံကောင်းနေကိုတင်ဆက်ပေးနေပါရှင်။ဒီနေ့မှာတော့ပရိသတ်များအတွက်စာရင်းစရာမောင်ဆိုးတွေ30ရေးသားထားတဲ့ရိုးမလန်းကအပြန်းဆိုတဲ့ဝတ္ထုတော်ဇလံကောင်းကိုတင်ဆက်ပေးသွားချင်ပါရှင်။ကဲအားလုံးအစင်းသင်းပြတ်တယ်ဆိုရင်စပြီးတော့ထွက်ကြရအောင်ဟဲ့။ဂျင်းမျိုးသားကြီးဦးထက်မောင်ရဲ့စကားဆုံးတာနဲ့အဖွဲ့သားတွေအားလုံးကတော့စင်နစီပုံမျှပြီးတက်လိုက်ပါတယ်။တကယ်တော့အဖွဲသားဆိုလို့စွတ်စွတ်ပေါင်း9ယောက်ထဲပါ။ဂျဲမျိုးသားကြီးဦးထက်မောင်နဲ့ကိုတဟန်ကတော့ဖန်းစင်မာကြီးမျှကလေးပုံမှာနေရယူ။ဂျဲနဲ့ကိုမောင်လုံးတန်ခဲတို့3ယောက်ကချင်းစင်စိန်တလုံးပုံတက်။ဖန်းစင်မာကြီးမျှကလေးရအရွယ်ရထွားကျိုင်းတလောက်အသွာလာညင်သာသိမ့်ဝဲပြီးတော့တကယ်ဦးရှင်ပါရစင်တကောင်ပါ။အေးချင်းစင်စိန်တလုံးကတော့ဘသူကိုမှတိမတင်တဲ့ပုံစံမျိုးဆွဲဆုံစင်ပေါက်အရွယ်ကောင်းကတော့တတောင်လုံးမှရှိတဲ့အဆွဲနှစ်ချောင်းကသူ့ရဲ့ဇွဲအားအရှိဆုံးလက်နက်တွေပေါ့အဲအကောင်းတလားတော့မမင်းနဲ့တက်ထုတ်လို့ရစကန်းကအာအထားရဆုံးတကယ့်ကိုလှုပ်သားကောင်းကြီးတွေပါကျုပ်တို့စင်ပန်းအဖွဲ့ရတော့စင်နစည်းနဲ့ခီးစပြီးတော့ထွက်လာပါတယ်အဲဒီစင်ပန်းနဲ့ဆိုလို့ကျုပ်တို့တွေကစင်နေကိုကျုံသွင်းဖမ်းတာမဟုတ်ပါဘူးဇရာအုပ်တဲမတိမတောင်းဝင်နေကျိုးကွင်းဆွတ်ပြီးတော့ဖမ်းနေနေကျုံသွင်းဖမ်းနေဆိုရင်တော့စင်ကောင်ရများများရရဆိုမမိတ်အဲ့ဒီနေရောမတုံးချင်လို့အခုလိုမျိုးကြိုးကွင်းပြစ်ဖမ်းတာကတော့တကောင်ဆိုရင်တကောင်ကျင်းသေးပေါ့တွက်လို့ရတဲ့လုပ်ငန်းဆိုတော့မမတ်မောမောလုပ်နေကြတာပါစောင်းကုံတွင်အခုစင်ဖမ်းရတင်ရောက်ပြီဆိုတာနဲ့ကျုပ်တို့စင်ဖမ်းသမားတွေကလှုပ်လှုပ်ရွရွဖြစ်ကုန်ကြတယ်တမိုးရင်းလုံးတစောင်းတွင်လုံးတောနဲ့ကြီးရဲ့မှာခူအောင်နေတဲ့စင်ရိုင်းနေအစာရေစာရှားပါလာလို့တောင်ကျေဘက်ကိုဆင်းလာပါတယ်တော်ရတောင်ထဲမှာရရနီခန်းဆောင်လာလို့စမ်းချောင်းထဲရှိတဲ့နေရာစမ်းပေါင်းရှိတဲ့နေရာတွေကိုဆင်းလာကြတော့မယ်ဒါရီယိုအတက်သိထားတဲ့ကျုပ်တို့အတွက်ကတော့စင်တကောင်ဖမ်းဖို့ဆိုတာအလွယ်ကလေးပါစင်နစီကတော့တောလန့်ကနေခက်မှန်မှန်ရှောက်နေပါတယ်စင်ပေါ်ကပကတ်ထဲမှာတော့ကျုပ်တို့ကမမျော်မနိုင်တဲ့ခီးအတွက်စိတ်မောနေမိပါတယ်တကယ်တော့စင်ဖမ်းတဲ့အလုပ်ဆိုတာကပုံသေးတွက်လို့မရဘူးအခက်မသိရင်တော့တပတ်ဆယ်ရက်လောက်နေအစင်ပြေတက်ပြီးတော့အခက်မသိရင်တလလေးကြာကျင်ကြပါရယ်နှစ်လကြာကျင်လိုက်ကြရယ်တောစင်အုပ်တီမတွေ့မကျင်ပေါ့တွေ့ပြန်တော့လေစင်ဖန်းလို့မရမချင်းဆိုပါတော့စင်ဖန်းနေဆိုတာကစင်ရိုင်းကိုဖမ်းရမှာမတော်လို့များစင်ဖန်းရင်းနဲ့အခက်မသိရင်တော့ကျုပ်အသက်ကိုတော့စတင်းရတယ်လေကျုပ်တို့ခင်းရတော့ကိုယ့်အသက်ကိုတော့စတင်းခဲ့ရတယ်ကျုပ်တို့ရဲ့ခင်းရဘလို့အဆုံးသက်ပြီးတော့ဘလောက်အန်တရယ်နဲ့ရင်ဆိုင်ရမလဲဆိုတာစဉ်းစားတာကြည့်ပြီးတော့ဒါပေမဲ့အဲ့ဒီအန်တရဲဆိုတာကျုပ်တို့အတွက်ကမမှုပါဘူးတမင်းစားရည်သားဖြစ်ရပါလေပြောရမယ်ဆိုရင်တော့ကျုပ်တို့အလုပ်ကစင်ရိုင်းကိုရှောင်ဖန်းစင်ရင်ဖြစ်အောင်လုပ်အစင်ပြေရဆိုရင်စင်တကောင်ကိုတိတ်နဲ့ချီပြီးရရနိုင်တယ်ဆိုပေမဲ့အစင်မပြေဘူးဆိုရင်တော့အသက်ကိုလှုပ်ပြီးရပြင်းရတာတွေခြေကတင်ရတွေရတာတွေတွေ့ကြုံရပြီးတော့နောက်ဆုံးအသက်ဆုံးလိုက်ရတဲ့အထိတွေ့ကြုံပူပေါင်းများပါပြီဒါပေမဲ့ဒီအလုပ်ကတော့ကိုယ့်ရဲ့ဘဝရည်တည်မှုဝိုင်းရီအလုံးဆိုတော့ရှောင်လွဲလို့မရဘူးအခုလည်းကြည့်နေစင်ဖန်းရသည်စပြီဆိုတာနဲ့စင်ဖန်းထွက်လာခဲ့ပါတယ်တနားကြကြောလောက်သွားမိပြီဆိုရင်တော့တောနတ်တဲကိုစဝင်လာပြီးတော့ရှေ့ရသွားနေတဲ့စင်ဖန်းမြကလေးအပေါ်ကဥထံမောင်နဲ့ဥတာဟန်နောက်ကထင်းစဉ်စိန်တလုံးအပေါ်မှာတော့ကျုပ်တို့သုံးယောက်ပြီးတော့စနရိတ်ခါအပြည့်အစုံနဲ့အိုးခွက်တချို့ပါပါတယ်တောအတွင်တနေရာကနေစခန်းချတဲ့နေရာရှိတယ်အဲ့ဒီစကန်အတွင်းမှာတော့ထပ်ပြီးဖြစ်ရမယ်ရိတ်ခါတွေပေါ့တောထဲမှာတော့ရိတ်ခါပြတ်ပြီးတော့တိတ်တော့မပူဝါပါဘူးအခက်မတန်လို့ပြတ်သွားရဆိုရင်တော့မှအမဲပြတ်တဲ့နှက်တွေရှိလို့တားကောင်တွေအချိန်မရွေးရှာနိုင်နေလေတောကတပြေးပြေးနဲ့တက်ပင်နေရာထူထပ်လာပြီးတော့နေရောင်ကိုယ်တော်မတွေ့ရဘူးနေရောင်ကတော့ကချင်းပြည်နယ်အတွင်းတောခေါင်လာတဲ့မော်ကလုံနဲ့ဖျားတောင်ဆက်ကြားလောက်မှာပါဖျားတောင်ဆိုတာကတာမခန်နဲ့မလက်မကတ်မှာရှိတဲ့နေရာပေါ့အဲ့ဒီမှာကြောက်တူးစခန်းနေရှိပါတယ်။ဒါပေမဲ့တောနဲ့ပိုင်းရောက်တော့ကြောက်တူးလို့မလွယ်ပါဘူး။ရာသီဥတုအချိန်နေတားရဲတရိစံနေရဲ့ဘေးအန်တီရီနဲ့သွားရည်လာရည်ခက်ခဲကြလို့ပါ။တောအနှက်လွန်လို့တောကောင်ကြီးတွေခိုးအောင်ရုံမကတောစင်ရိုင်းတွေအုံနေချီပြီးတော့ရှစ်တက်တာမို့တောယုံတောရဲဝင်ဖို့ဆိုမလွယ်ဘူး။ကြောက်တူးစခန်းခွဲတဲ့မှာတော့တောနဲ့တင်မဝင်ခင်မှာအဆက်မဆိုတော့အချိန်မီရအောင်လို့ခရီးပြစ်နေရပါတယ်။ဒါပေမဲ့စခန်းကတော့အချိန်မီမရောက်နိုင်ခင်ဘူး။ကျုပ်တို့စင်နစီကတော့တောရဲမှာခီးပြင်းနေလာခြင်းနဲ့
มูจ้าลาบิสโรจอมเป็นจิตเป็นเอามาชนะเลยไปทีนี้เราทีนี้เอามาไว้ซาร์มาปะจะเอาไปต่างงานยากรอเต็นชูลาเลยก็ยังทำเนี่ยงั้นชาวพุทธอยู่สามีซาจายเนี่ยมีวิจัยไปมาเราเชื่อว่าเจ็บอยู่ตั้งแต่ทุยาลีบาสกายเปียวใจเนี่ยตัวลีนี่เนี่ยโดมาแต่ยี่สิบเอ็งเลยใจงานการเราเช้าเช้าเสียงก้าวเราใจใส่ลุนีไปจะก็ตัวโตเนี่ยเอ็งไม่เปียว คนละจีฮาวเตจ้าเด็ดตันนี่เนี่ยโจกันเนี่ยออริเอตันนี่วิจัยยาไปโจวันนั่นลาวิเลยที่โตเรมารอตายเอตโรสันนี่นี่ทายจะสานิจับไปอยู่ตัวเนี่ยจนลาวิสโรอันที่เอสุรามบอกนายโจก้าอุทามาปีทายโจเปียร์ไรเพื่อตั้งนานจิโอมาจากคณะสัมปยอไอเปียวจูซาจิไม่ทราบว่าอัตรีเรมารอชวามาจันนิกเรมิกิอุจิเนจะตัวมีอาชีพตัวยาปงยิ่งเดียว จะยังไว้ไว้อัตรีอยู่ในเท่าปีอ๋อยานั่นเลยเล็บปูปีอ๋อเช้าเช้าสิเสกุตินีอ๋อจูซานียาไปพอทายมีบ่นามารอยากลีเนสิงตะลงนัวรอจูเจ้าอันนี้ทานในเอ็นนี่ใจอาจารย์ลุยเอ็นนี่ใจส่วนแม่เจ้าก็รำยันลงเจ้าลุมีเจ้าก็เลยเอเชงกองกองเนี่ยเราจวนนี่อ๋ออัลลูเนตยานจางกงสงเกไปนอกจากนี้มันนั่นส่งโซโรจูดูเซนสิคีทุลังเกจับเจเนอามาดูมาเปล่ามาเช่ ตอนนั้นจีเอ็มมาเนมยูเรียหุยตีไปสายลูอันน่าอยู่ในใจเส้นกางว่าเลยที่นั่นนี่ปุ๊ดตัวนี้ตลอดไปทีนี้จะนี่เราคลิปจะเนี่ยลาลายจ้าเนี่ยนี่สาวน้องมาสแกนชาเมนียาวชาวไปสแกนอะไรเส้นทูทับไปอ๋อเส้นนั้นสีเนี่ยลุงอายาเส้นเต็มเชฟยองลูจะดูเรื่องสาวเนี่ยจะดูชาวตัวอะไรส่วนใหญ่จะพิจารณาไปวันวันนั่งสั่งลูขณะอับปั้มสีเส้นนี้อยู่สาจุ้ยสีใจอันน่าไป ลูเรียรอก็จะยันนั่งทำไปอ๋อไว้เพื่อใจจะไปให้นี่นูลาเมสวาตีโนจีตกรรมจะทายอะไรวันจันทร์ได้เฮเช่นเดียวกันที่จะจัดทายซาจังวะมังลุงโนตาฮันโนเกย์ลืมโยพาร์ทีจีสัตว์ทุกวันก็ยังไปเสพจีวายเนี่ยเสด็จนาเก้าหนึ่งเลยเฮ้ฮ่าพาร์ทีเลยอยากเก้ามาเก้าอยู่ก็จะมีตอนเนี่ยไล่มาไล่ไปเอ๋ยเอาเมย์มังลุงเย แม่พาดีจีเจสุจะมันนี่เนี่ยกว่าดีจิวปุ๊บตัวเจ้าตาเลยสว่างเลยไม่ยอมเลยโมโซจอมมุนทอการอเสบอะไรกูไม่พายเนี่ยสักหน้าทัวร์เอ๋บอกว่าเนนูอาลงหัวเจสุจะมาเลยเนนูงารู้สึกว่าดูเส้นมันตมาเลยไม่ใช่ดูใช่ดูบ่เอ๋ดูปูมีอาเสบอะไรแบบตีบ่ตีปัดเจแกล่ะจ้าอาลงไว้เพื่ออะไรบ่อุจจามาสกาสโนอาลงตัวเจ้าสว่างเนี่ยอาไปไหนเด ไอ้หน้าโตจะดูทับยอดเตล่าไอ้เชะต้องลงเนี่ยตัวไอ้เชะนั่นลองลูเซียเอเชะงาลองอันนี้ยากเก่าไอ้เชะกาเก่าลูเรียเลยยิ่งเชิงไก่มีปองจียามีเรื่อยเชิงโอโชลาอับจังงานยันนั้นสามจุดนี้ไปอ๋อจะโดนลงจะดาวลงได้เสมอเลยสมุลาเลยแต่ข้าจะข้าจะรอใจให้แต่งจีวิจัยอะไรจะแก้กูมาเช่าช้าเสียแม่เพื่อคิดซะจะว่าเอาละทีนี้เราไม่มุ่งเนี่ยไม่กันในไอ้เปียวตัวเอง เปล่าดาวจ้าทะเลมาติวจะยืนรู้จีรออุตส่าห์มาในพาร์ทีโซทัวร์โรมีวันไปน้ำมาสกันและส่งจานนี้ลงมาเว้ยนอกจากนี้มันน่ะสอจีอามาดูมาเปล่าเขียนคิดทว่าจะมาเลยสักครั้งอัตราจารอจะดูอภัยกูรอเซนิโอพยายามว่าสิลุสุดจังไปเลยไปเองเซนพยายามสอเองที่สักครั้งเว็บจะมีวันจะออกมาเลยที่จริงมารออ้างไปอัตชิมาอัตชิการอ ก็เช่นยามีเจ้าเนี่ยเจ้าว่าตาอัตเตนซีเซนเท่าไม่เลยตัวพ่อกูน่าเสียไปอ๋อเส้นกางขี้เนี่ยแกใจแต่พี่เนี่ยเจ้าว่าหน้าตาจะน่ารักเนี่ยมีเรื่อยไปสู่เนี่ยไปอ๋อป้าวันจะเอามาเตะกูบ้าบุไอ้ทักกาเส้นลูกแต่เป็นจีวันนี้ยังกูรู้ใจอยากรู้ทำไมเนี่ยไรจ้าสุราเลยลอยอ๋อแต่เจ้าลูกได้เส้นเนี่ยรู้ที่อะไรส่วนไม่เจ้ากันนั่นเลยตายเอ็มยูส่วนนี้โอเคเด็ดอัตเตนี อันเดียร์เนี่ยยังสั่งยามาสูโน่โจกังเงี้ยลุยจีนวันนี้ใจอัตตานีเจ้าตัวเซนเนซีโจนัดเจวันลาโรโจกังจีรีเล็กเนี่ยเชกเนี่ยจุยอะไรโจเปิดตาชวนลาเจนที่เขาในเป็นชนะปีมาเลยลูกตัวรู้อยู่อะคุมาโรคิวมาท้าในมาบุเจ้าตัวเรียนเซนเนกาว่าโจนัดลิลิจีนแล้วอ่ะเนี่ยลาลิลิแต่เป็นชาวเนปไปเป้าในกาซีเอาสายนี่ลูกแล้วน่าชาลูไม่อยากเอาลูกจังว่าไป จะเป็นไม่เส้นด้วยส่วนเล็บจะเจ๊ส่วนเลยสกังชื่อยังไม่ละจะเนื้อไปเป่าเนี่ยเป็นเล่าไปกาซีนี่นี่จะวิจอบเชื่อตัวเราบ่าวไป
ဆင်ပခတ်တဲမှာလိုက်ရလူရခမရတော့တက္ကရိုက်တာခံရစွတ်ချမွေလို့တရားတန်းစက်တေရတက္ကတက္ကကြတော့တက္ကတက္ကတေအရိုက်ခံရလို့ဆင်ဘဝကြမလို့ဖြစ်ရလို့မနေထင်းရပါတယ်ဇနီယာမြန်လေးဆင်ဘဝလူရရင်ထိုလောက်ခါလေးမိုးချုပ်လို့ရောက်တဲ့နေရာမှာညအိပ်ပြတ်မာတယ်မောင်မဲတိတ်စိတ်နေရဲ့တော်စီမြဲမဲထင်းမှာတော့တာရဲ့တရိစံရဲ့အော်တနေတဝဝတတော်တော်နေတော့ချောက်တနေအသေးငယ်ရှင်ထ ကြောင်းလန့်ပွေရကောင်းလာရဖြစ်ချင်းကြပေမဲ့ကြောက်လို့မှဖြစ်တာဘယ်ချိန်ချင်းသိရကြရင်ဝဝနေနဲ့တွေ့မလဲဆိုတာတွေးပြီးတော့နိုးနိုးကြကြနဲ့အသက်ဖြစ်နေကြရင်အဲ့တော့ဘလုံးလုံးအိပ်ရမှာလဲလူသားတွေကသူတို့နယ်မြေရဲ့ကျူးကျော်လာပြီလေဘာပဲဖြစ်ဖြစ်တတိယဆိုတာပိုရမမရှိဘူးအဲ့ဒီလိုနဲ့ခရီးထွက်လာလိုက်တာ ဒါမကန်တောင်ကျော်ကြီးရဲ့အလွန်ရှုံမြောင်းကြီးတစ်ခုကိုဖြတ်အပ်မမျော်လင့်မနဲ့စင်းချင်းရအောင်တွေ့ရတယ်။တွေ့ရတဲ့စင်းချင်းရကြီးကတော့လက်လက်ဆက်ဆက်ဆိုတော့မကြသေးခင်တော့ကတောစင်ရနေရေတောက်သွားကြတယ်ဆိုတာသိလိုက်ပါတယ်။စင်းချင်းရတွေ့ရနေရှေ့ရသွားနေတဲ့ဦးထံမောင်တို့ဖမ်းစင်ရအပြင်းနေတော့တယ်။ကျုပ်တို့စင်ရသူ့နောက်ကလိုက်ရတာဆိုတော့သူ့အမေရောက်ဒရက်ဂျန်လိုက်ရတာပေါ့။လမ်းတစ်
ကျွန်တော်တို့ရဲ့ရှိုင်းမြေပင်နဲ့ညစ်ပြီးတော့စင်ပေါ်ကကြောက်မကြအောင်မနေတတိထားစင်နေတော်တော်လေးလေးလူတွေမရှိမလားခန်းစားရလေစင်ပကပ်ပေါ်ကလိုက်ရရဆိုပေမဲ့အသက်ပြေလို့လူနေရရင်စင်ကြရပြောင်းမသွားဖို့အတွက်ဂယုဆိုင်နေရင်နဲ့ကျောက်တို့အဖွဲရတော့အပြင်းနေနေတော့ဇင်းနေဆိုင်နေတောင်တက်တောင်စင်းနေတပ်ပန်ဆုံးရွေးပလို့ကာစီနေရဆိုပေမဲ့ တောစင်ရအုပ်ကိုတွေးဝတ်တာလေစိတ်ကစောကြည့်နေရဆိုတော့ဒလို့နေတောင်ကုန်းမြင့်တနည်းအောင်ရှောက်လာခဲ့ပါတယ်အောက်လွင်ပြင်ကြီးစီကိုလမ်းမျောကြည့်လိုက်တော့ငပြောတော်တစ်ခုအရင်ငပြောတော်ကြားရမဲမဲလုံနေရဲ့တောစင်ရအုပ်ကြီးကိုဘွားကနေတွေ့ရတဲ့အခါမှာတော့အားလုံးပဲဝမ်းသာအားတက်သွားကြတယ်တစ်စက်တည်းမှာတော့အချိန်မဆိုင်ပါဘူးဦးထက်မောင်တို့ဖန်းစင်မြကလေးရတောင်ကုန်းထက်ရနေအောက်တက်တဲ့ဦးရောတောက်ရှော
ကျောက်တိုးစင်စိန်တလုံးဆိုရာကလည်းဒီအတိုင်းပဲခက်ခက်ခဲခဲဆင်းပြီးတော့တောင်းစီရောက်ခဲ့ပါတယ်ကျောက်တိုးနဲ့တောစင်အောက်ကတပြေးပြေးနဲ့နီးလာပြီးဆိုတော့သူတို့ခင်ဗျားဘယ်အချိန်ကငပ်ပြက်နေတာလဲတော့မသိတောငပြောပင်တွေကိုတယုံယုံလှူစားနေကြလို့ကျောက်တိုးကိုတော့လုံးဝတတိမထားနိုင်ဘူးအသင်ပြင်းသားကြဟိဒီတိုင်းအဆပြီးတော့လုံးဝစကားမပြောကြနဲ့တတိဝရိယရှိကြပါစေဆင်းအောင်ထဲဝင်ကြစို့ ဦးတက်မောင်ကတတိပိစကားပြောပြီးတော့မြကလေးကိုတော့တောစင်ရအုပ်သေးဟိုမောင်းသွင်းလိုက်လေရဲ့မြလေးကတော့တောစင်ရအုပ်သေးတပြေးပြေးမသိမသာဝင်ရောက်သွားတယ်လို့ကျုပ်တို့စိန်တလုံးဆိုတာကလည်းမြကလေးနောက်ကမရောက်မလဲနဲ့လိုက်တယ်တောစင်ရအုပ်ကတော့ကောင်းကြီး50နေပါရှိမှာပါအချို့အကောင်ကြီးအချို့အကောင်သိအချို့အနီးတော်အရွယ်ကောင်းစင်ပေါက်တယ်အချို့စင်မကြီးရွှေဆိုရင်တော့တားပေါင်စင်ကလေးတွေတောင်ပါသေးတောင်းအပြောခင်ပင်အုပ်က စင်ရိုင်းနေရဲ့လက်ချက်တင်နဲ့ကျိုးပဲ့ကြီးမွပြီးတော့ရရှာမရှိအောင်ဖြစ်သွားပါတယ်။ဖန်းစင်ပေါ်ကကုသဟန်ကပီလောရှော်နဲ့လှုပ်ထားတဲ့စင်ဖန်းကျိုးကွင်းကြီးကိုလက်ထဲမှာကင်ထားလိုက်ရဲ့ဒီစင်ဖန်းကြီးကအရင်ပိုင်းတော့ကမြကလေးကိုနဲ့တွဲပြီးချီထားတာစင်ရိုင်းကိုဖမ်းရမယ့်ဖန်းစင်မြလေးကမရောမလဲလိုက်ရင်းနဲ့တောစင်အုပ်ထဲဝင်သွားတော့ဆွဲစုံတောစင်ပေါက်တကောင်းနာတုတ်ကပ်လိုက်
ne teng tuen ni re. Senpao ka miya ro, ba ta ne tu ta ra mo ro. Ma zu re zo ne, miya ka li ina anna ka ye ne, ka la bo zu za lai te kana. Shou te ye su ro, gu ta han ye, senpao zu gu nga ro, senpao je le gu, mi mi ya ya, su mi dwa li ye. Gang lai te han cha. Mi la shi gang lu ko re, wa ye zu bie sen ta ma, bi ta wa be ye. Zhou sen ye le ben su dwa bi ro, zu gu ngu ro, สักกันเนี้ยสุดเลยสั่งซื้ออะไรเด็กค่ะมาเต้นเต้นเชิงเชิงพี่ตัวรันนี่อพยพมาโกตัวเบาตัวเองโดยสัญญาช่องกันบ้านเลี้ยงดีใจมากเส้นผ้าพื้นตายยาจะวิววิจะฮ่าฮ่าเนี่ยโดยชาวต้นนี่หวานบีบีรอโดยสิ่งอุจยากระเป๋าเปียดตลอดวันช่วงต้องการอพยพอยู่อะไรเลยทั่วไปจากกูเนี่ยโดยสัญญาอุจยารอทั่วไปตัวจ่ายเอกค่ะมาโดยสัญญาจะเลี้ยงมา
Jokin sumi yet dance or amabinamo. Do you do it a nay? Shogan don't only a jaw. Nyagaliamane tankayai. Simpan to a tuku or my tea time mala. Do yen toyen to can't a caro. Dozen now go badomilura pity. In adzim a mya the lobes anybody. Petonia gowne utamanga. Nyagaliuro and now my shirt the pencil dipping o. To papa be yo. Jozi the low low lady. Dozen ya bama matana novo. Palau jo money. Show, sir. Surely, do what dinly living at Illyway. All I done, man, get them go by you. Now, so more no. Me bum bum my way, bum yet that won't get any later to our leo. Monyo, I'm not singing it. Let me do a show like. Let you at the nickel. Then keep be talking and look. Joke on simple one and your cones and be your. Later on your doors in the year, living to go shopping like. A saint's eyes so ye, living it be your at the social mouth, so robber. Dawson's in later or rane, taints and say the long one do yet a sway zirene, Dawson's in your pinna taints of tali by. Dawson's in long one tummy yarrobabu, joke on living to tina bibis rane, Uta her lamps of bide, short zurine, say tire a tete bimmy tibai, biane, joe simple go am yet a day. The gelatia. The nago am yan sway you be all, Dawson's in your toting lady. Canazaro. Dawson yanzi a mob jibio, lane ya wonk in it tabari, then yoni. Bazagale ore than ya soon ya look, below where yo yo do aro, jolly, boo yo tips and lee babby. Dizzy marom yagalia do the pibi, sway cobai. But tomorrow, Dawson yangam lights him in a bigger gurney, jolly by the day. Saint Aloa do ya nagani a swain a tulu, dua kaino, do bigger nilum jarabu. Yagali swekoya nago malights and lights in a light barke abai. Hagani? Sionzi maemani zaneuno. Dawson, tainzi. Laila luaro. Dokayama. Laila the la bala leti down he. Utamanga, the deep is a car so light dani. Zodo so in the deep to azai. Sipakatiani the neddi. Duliri, lanshuri, a thimpian tan like by. Utamabura, mamari, thimitao. Dawson, tainzi yaro. Down Capayango Bello, the Reds, or be your Lila Lady. Dawson tains you drillo, Nyagalina Saint Alone, take tape your yam to Dwazai. Dawson tains Uraga, Dawson ya Ozi ya Uzi comes only. Do send it to you to Penny Malay, and none can be your ma at the nation low, like by Gagway Mabo. Jogaro, Dob the Rapids you at the day in a Dawson zip dealer out tainy me. Then can it turn Luaro, do let go see tainy, at the anitani. Manima whip the quinte oro, Dawson tainzi will not be a no door. So ye rabbit than our dying and em ye heap unguelo, jump up way, bottle labai. Dawson tainzi, the gango timid dwallo, net them bow or hit it at the arrow, the door long super dwai. I no door, Dawson tainzi ya, now jump the lip ye dwali ye. So do sinners yale, pansy yammy a Dawson yanzi yo, pima calls out ye nay, so can see you raw, a man so cheated. ထွက်လာခဲ့ပါတော့တယ်ပြည်သူများရှင်အခုပြည်သူများကတော့စာရေးစရာမောင်ဆိုးနှွေ32ရေးသားထားရှုမလန်ကအပြန်ဆိုရိတ်ဝစ်တူရိုဆက်လန်လေးကိုနားဆင်ကြရပါဖြစ်ပါရှင်ဆက်လက်ပြီးတော့စာရေးစရာမေဟန်လာဦးမင်းဘူးရေးသားထားတဲ့တစ်ချက်စုတစ်ချက်မောင်ပါခန်းဆိုရိတ်ဝစ်တူရိုကိုလည်းတင်ဆက်ပေးမှာဖြစ်ပါရှင်ကျွန်တော်ရဲ့တပည့်မောင်ပါခကတော့အတော်ကိုလက်ဖြောင့်တဲ့ကောင်းဗျဘိုးဘဝနဲ့ပြန်ရရင်ငှ
ne le cha aw pye nan ma de ta chet the be tu o khon aw de cha so yin le ka ka ne cha twa pye cha nan ma de ta chet the ma be da cha aw chot tu sin ta ma loka ma ro ta chet so ta chet maung ba khan lo kho cha de de law taw let phyaung na maung ba khan ka ro a tet 30 taw be shu ma de de lu wa le thwa de taw tin khai ma mu le shu ba de sin u si so ro le do re taw ne ma ni ya ra go ko ni ya do go ro တနေ့သုံးခါလောက်တော့အနည်းဆုံးပတ်နေရတာဗျပထမတစ်ခေါက်စင်ကောက်ဒုတိယတစ်ခေါက်တော်ရရောက်တော့နိုင်ငံသားငွေရှာဖွေဖို့ကြိုးပမ်းတက်လုံငန်းဆိုတဲ့စောင်းပုံးနဲ့အညီကျွတ်တက်လုံးနေတက်မှာတက်လုံးနေရောကျုပ်တို့စင်နဲ့ဆွဲပြီးစုပင်ရတာကိုအတော့သစ်ဆွဲရရဲ့တော်ရရောက်တယ်ဆိုတာနဲ့တတိယအခေါက်ကတော့သစ်ဆွဲလုပ်ငန်းပြီးတဲ့အခါမှာစင်ကိုသစ်ဆွဲကရုရရဲ့ဖြုတ်ပြီးတော့ဒုခစင်အတွက်ကတော့အစားကောင်းတဲ့တောင်ကျောအထိလိုက်ပုတ်ခဲ့ရတဲ့အခောက်ပေါ့ဗျာဒါကြောင့်မို့စင်သမားဆိုတော့မြို့ဝမတော်ပီကယ်ရီယာသူ့
စကံကထွက်လာရရလေတော့ရပြီဆိုရနေစင်စကံပြန်လာခဲ့ပါတယ်ဟာစင်ကောင်း
别话要打嘞。曼尼扎上个问哦，曼尼扎刚刚刚某某没弄死的。曼尼要为要得些，拉萨特为那下西来姑娘找伊拉啦。苏邦把姑娘别养嘞。拉萨边问那当老看那老臭皮娃些，老多嘛拉萨也一扎皮皮娃，怕不起来。这家族的睫毛巴克里些，一巴克怕不起来。三叔为别来打下伊，这家族的车都慢慢伊。自己也做一片的一片，阿拉做不着话梅。自己我们的账本不要相信啊，变不要，上哪位说话的比话梅，留那么土给是呀？老不要嘛不管，乱嘛乱的把呗。走来我一家罗，明天早上六时不要变开吧？自己是嘛罗，做药剂不要罗梅说话，真的为哩。自己阿来先是干嘛少你嘛不？阿古拉说的喏，因为那开阳老账嘛，够你老朋友吃嘛罗哩。Pretam ya shi, a ku pretam ya garo. Sais ya, mehan la u membu jita tari, the chesu to set mamba kasuri, which rugu, nasin gaya upset by shi. Tmo tenia nipio, disabini, a salangao, api nasin le shita, a drab pretam ya alo, jisu to my shi.